2020ခုနှစ် ဒီဇင်ဘာလအပထမဆယ်ရက်ပတ်အတွက်မိုးလေဝသနဲ့ဇလာဗီဒာခန့်မှန်းချက်များကိုနေပြီးတော့မိုးလေဝသနဲ့ဇလာဗီဒာညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။မင်္ဂလာပင်လယ်ော်အခြေအနေမှာမင်္ဂလာပင်လယ်ော်မှာလေပြင်းရတဲ့ရုံတစ်ကြိမ်ဖြစ်ပေါ်နိုင်ပြီးပုံမူအကောက်လာကမုန်တိုင်းငယ်ဖြစ်သောရောက်ရှိနိုင်ပါသည်။ကပ်လီပင်လယ်ပြင်တွင်မင်္ဂလာပင်လယ်ော်တို့မှတိမ်သိမ်တင်မှတ
ကျင်းပြင်းနဲ့ရောက်ပိုင်းကချင်းပြင်းနဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြင်းနဲ့ရခိုင်ပြင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာကျွာသွုံမြက်ထပ်ပိုးနိုင်ပြီရှမ်းပြင်းနဲ့ရှေးပိုင်းကရင်ပြင်းနဲ့မွန်ပြင်းနဲ့တို့မှာကျွာသွုံမြက်အောင်ကျော်နေနိုင်ကကယားပြင်းနဲ့ရှမ်းပြင်းနဲ့တောင်ပိုင်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီး ပကိုးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးနဲ့အေရော်ရီတိုင်းဒေသကြီးတို့မှာကျွာသွုံမြက်ထပ်မိုးထစ်ချုံရွာနိုင်ပါတယ်။မိုးရွာရံများနေနယ်ကလည်းရှမ်းပြည်နယ်မြောက်ပိုင်းကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတုံ့ရံမှာလေယာဉ်ခန့်နေရှမ်းပြည်နယ်ရှေးပိုင်းနဲ့တောင်ပိုင်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေး
ီနယ်တို့မှာတရက်မှာနှစ်ရက်ခန့်မိုးထစ်ကြုံရွာနေပါတယ်။ညမူချိန်ချိန်နေခမှန်းချက်အနေနဲ့ကတော့စကန်းနဲ့ဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးနေပြည်တော်မကူတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်တို့မှာဒီဇင်ဘာလပုံမှန်ပူချိန်ရဲ့တက်တက်မှ5ဒီဂရီဆက်စီယံနဲ့အထက်ပိုနိုင်ပြီးချင်းပြည်နယ်ကချင်ပြည်နယ်စကန်းနဲ့ဒေသကြီးအထက်ပိုင်းချင်းပြည်နယ်အေရင်ဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးတရားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်ခန့်သားရှိနေပါတယ်မြို့ချင်းနယ်ခမှန်းချက်မှာချင်းပြည်နယ်ကချင်ပြည်နယ်စကန်းတိုင်းဒေသကြီးချင်းပြည်နယ်နဲ့မွန်ပြည်နယ်တို့မှာ9ရက်မှ9ရက်ခန့်နဲ့မန္တလေးဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရင်ဒေသကြီးရှမ်းကုန်းတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတရက်မှ4ရက်ခန့်နက်နက်ပိုင်းမှာမြို့ထူများဆိုင်နေပါတယ်မြင့်ရင်ချင်းနေခမန်းချက်မှာအေရင်မြေဟာဒီဇင်ဘာလပထမ10ရက်ပတ်အတွင်းမြင့်ကြီးနာမျိုးဗမောမျိုးရွှေကူမျိုးကတားမျိုးတပိတ်ချင်းမျိုးမန္တလေးမျိုးစကိုင်းမျိုးနဲ့မြင်းမူမျိုးတို့မှာပေဝတ်မှာတပိကံပခုတ်ကူမျိုးညာဦးမျိုးချောင်းမျိုးမင်းဘူးမျိုးမကွေးမျိုးအောင်လံမျိုးပြည်မျိုးစိတ်သားမျိုးဟင်္ဒရာမျိုးနဲ့ဇလုံးမျိုးတို့မှာတပိခွဲမှာနပိကံလက်ရှိရမများအောင်ကြဆင်းလာနိုင်ပါတယ်ချင်းနှဲ့မြေရခန်းဒီမျိုးဟုံမလင်းမျိုးဖောင်းပြင်းမျိုးမော်လိုက်မျိုးကလေးဝါမျိုးမင်းကင်းမျိုးကနီမျိုးနဲ့မုံရွာမျိုးတို့မှာပေဝတ်မှာတပေခန့်လက်ရှိရေမှန်များအောင်ကြဆင်လာနိုင်ပါတယ်။မြစ်တာညေဟာကလေးမျိုးမှာပေဝတ်ခန့်ဒုထရီမြေဟာတီဘောမျိုးရွှေစာရံနဲ့မြင့်ငယ်မျိုးတို့မှာပေဝတ်မှာတပေခွဲခန့်စစ်တောင်းမြေဟာတောင်ကူမျိုးနဲ့မတောင်မျိုးတို့မှာတပေမှာတပေခွဲခန့်ရွှေကျင်မြေဟာရွှေကျင်မျိုးမှာပေဝတ်ခန့်ပကိုးမြေဟာစောင်းတူမျိုးနဲ့ပကိုးမျိုးတို့မှာပေဝတ်မှာတပေခန့်တန်လွင်မြေဟာဖားဆောင်မျိုးနဲ့ဖအံမျိုးတို့မှာတပေမှာတပေခွဲခန့်တောင်ရင်မြေဟာမြောက်ရီမျိုးမှာပေဝတ်ခန့်ငဝုံမြေဟာငတိုင်းကြောင်မျိုးတာပေါင်းမျိုးနဲ့ပသိမ်မျိုးတို့မှာပေဝတ်မှာတပေခန့်တွုံးမြေဟာမအူဝေမျိုးမှာတပေခန့်ကလတန်မြေဟာပလဝမျိုးနဲ့ကြောက်တော်မျိုးတို့မှာပေဝတ်မှာတပေခန့်လေးမျိုးမြေဟာမြောက်ဦးမျိုးမှာပေဝတ်ခန့်နဲ့ဘီလင်းမြေဟာဘီလင်းမျိုးမှာပေဝတ်ခန့်လက်ရှိရေမှန်များအောင်ကြဆင်လာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီဇင်ဘာလပထမ10ရက်ပတ်အတွင်းမူလဝတ္တာနဲ့ဇလာပိတာအခမ်းအနားများပဲဖြစ်ပါတယ်ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်